မင်္ဂလာပါ DPP ရဲ့ fact check ကနေကြိုဆိုလိုက်ပါတယ် online သုံးစွဲသူ user တွေရဲ့သိလိုစိတ်တွေကိုဝေဝါးသွားအောင် social media platform တွေပေါ်ပြန့်နှံ့နေတဲ့သတင်းထုတ်သတင်းမှားတွေကိုစစ်ဆေးဖော်ထုတ်ပြီးသတင်းအသိပညာပေးမျှဝေဖို့ DPP fact check အစီအစဉ်ကိုတင်ဆက်လာခဲ့တာ3နှစ်ကျော်ရှိလာခဲ့ပါပြီလူတွေရဲ့သတင်းသိချင်စွာမြင့်တက်လာတာနဲ့အမျှonline ပေါ်တွေ့မြင်နေရတဲ့သတင်းတွေမှန်လားမှားလားဆိုတာတက်ဆွမ်းသမျှစစ်စစ်ဖော်ထုတ်နိုင်ဖို့နဲ့သတင်းအချက်အလက်အမှန်တွေကိုပေးပို့နိုင်ဖို့အတွက် DPP Fact Check အစီအစဉ်ကိုတထောင်တနေရာကနေဆက်လက်တင်ဆက်ပေးနေပါတယ်ကျွန်မကတော့တင်ဆက်သူအိမ်ပါသတင်းမှားတွေကိုစစ်ဆေးပေးခင်မှာလက်တလောအကြောင်းအရာတချို့ကိုအရင်ဆုံးပြောပြပေးပါမယ်ပထမဆုံးပြပြပေးမယ့်အကြောင်းကထန်တလန်မျိုးကိုထိန်းချုပ်နိုင်ပြီလို့စစ်ကောင်စီလိန်လေဝါဒဖြန့်တဲ့အကြောင်းပါချင်းအမျိုးသားတပ်ဦး CNF နဲ့ချင်းကာကွယ်ရေးတပ် CDF တို့တိုက်ခိုက်သိမ်းပိုက်ခဲ့တဲ့ချင်းပြည်နယ်ထန်တလန်မြို့ကိုအောက်တိုဘာ29ရက်စပြီးပြန်လည်ထိန်းချုပ်နိုင်ပြီလို့စစ်ကောင်စီဘက်ကအောက်တိုဘာ30ရက်နေ့မှာကြေညာခဲ့ပါတယ်။ဒီကြေညာချက်ကိုစစ်ကောင်စီအကြောင်းထောက်ခံရေးသားပေးနေတဲ့မီဒီယာနဲ့ Telegram Channel တွေကနေလည်းအများအပြားရေးသားဖြန့်ဝေခဲ့ကြပါသေးတယ်။နောက်ပြီးအဲ့ဒီအကြောင်းအရာကိုအောက်တိုဘာလ31ရက်နေ့ထုတ်စစ်ကောင်စီလက်အောက်ခံဌာနတွေကနေထုတ်ပွေနေတဲ့မြမအလင်းကျေးမုံရတနာဘုံမြဝတီနဲ့ The Global News Live on Myanmar စတဲ့နိုင်စင်သတင်းစာ၅ခုစလုံးမှာအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ဖြန့်ဝေထားတာကိုလည်းတွေ့ရပါတယ်။စစ်ကောင်စီကထန်တလန်ကိုပြန်လည်ထိန်းချုပ်နိုင်ပြီဆိုတာမဟုတ်ဘူးလို့ချင်းတော်လှန်ရေးအဖွဲ့တွေကညင်းဆိုထားပါတယ်။နောက်ပြီးဒီသတင်းဟာဝါရဖြန့်ချီရေးတသက်ဖြစ်ပြီးလက်ရှိအချိန်ထိတော်လန်ရေးအဖွဲ့တွေတက်ဆွဲထားတုံးပဲလို့ဆိုပါရယ်စစ်ကောင်စီတပ်တွေဟာထန်တလန်မြို့ကို2021ခုနှစ်အောက်တိုဘာလကုန်ပိုင်းမှာမီးရှို့ခဲ့တာဖြစ်ပြီးဒီလိုမီးရှို့ခံရတာဟာအခုဆိုရင်နှစ်နှစ်ပြည့်ပြီဖြစ်ပါတယ်မြန်မာစစ်တပ်ကအရက်သားနေအိမ်တွေကိုမီးရှို့တာနဲ့ပတ်သက်ပြီးစီးရင်ပြုစုနေတဲ့ Data for မြန်မာအဖွဲ့ရဲ့အချက်အလက်တွေအရထန်တလန်မြို့ဟာနေအိမ်ပေါင်း1000ထက်မနည်းမီးရှို့ခံထားရတဲ့မြို့နယ်ဖြစ်သလိုတနိုင်ငံလုံးမှာနေအိမ်အများဆုံးမီးရှို့ခံရတဲ့မြို့နယ်လည်းဖြစ်ပါတယ်။ဒီလိုမျိုးစစ်ရာဇဝတ်မှုတွေကိုကျူးလွန်ခဲ့တာကြောင့်စစ်ကောင်းဆောင်နဲ့သူ့အပေါင်းပါအဖွဲ့ဝင်တွေကိုချင်းတိုင်းရင်းသားများကအောက်တိုဘာလ26ရက်နေ့တုန်းကဖိလစ်ပိုင်နိုင်ငံကတရားရုံးတစ်ခုမှာအမှုဖွင့်ထားပါသေးတယ်။နေမြေသိမ်းပိုက်ခံရတာတိုက်ပွဲတွင်ထိခိုက်ကြဆုံးတာတွေကိုသတင်းထုတ်ပြန်တဲ့တော်လှန်ရေးစာမျက်နှာများနဲ့သတင်းဌာနတွေမှာအရင်ဆုံးတိုက်ဆိုင်စစ်ဆေးပြီးမှယုံကြည်သင့်ပါတယ်နောက်ထပ်ပြောပြပေးမယ့်အကြောင်းက We Love နာမည်နဲ့ Telegram Channel တွေကစစ်ကောင်စီရဲ့ဝါဒဖြန့်သတင်းကိုဖြန့်ဝေနေတဲ့အကြောင်းပါTelegram platform ပေါ်မှာသတင်းတို့သတင်းမှားတွေပြန့်နှံ့တာနဲ့ပတ်သက်လို့ DPP Fact Check အဖွဲ့ကနေစောင့်ကြည့်စုစည်းထားချက်တွေအရမြို့နာမည်ဒါမှမဟုတ်လူပုဂ္ဂိုလ်နာမည်တွေမှာ We Love ဆိုတဲ့စကားလုံးနဲ့တွဲပြီးဖွင့်ထားတဲ့ Telegram Channel တွေကနေစစ်ကောင်စီရဲ့ဝါဒဖြန့်သတင်းတွေကိုဖြန့်ဝေနေတာစစ်ဆေးတွေ့ရှိရပါတယ်We Love နာမည်နဲ့ channel အနည်းဆုံး42ခုကိုရှာတွေ့ခဲ့ပြီးအဲ့ဒီ channel တွေဟာစစ်ကောင်စီလက်အောက်ခံဝင်ကြီးဌာနတွေရဲ့လှုပ်ရှားဆောင်ရွက်မှုတွေကိုဖော်ပြထားကြသလိုစစ်ကောင်စီပြန်ကြားရေးဝင်ကြီးဌာနထုတ်သတင်းစာဒါမှမဟုတ်ထုတ်ပြန်ချက်များကိုပြန်လည်မျှဝေထားတာကိုလည်းတွေ့ရပါတယ်။ Facebook platform ပေါ်မှာလည်း We Love စကားလုံးနဲ့မြို့နာမည်တွေတွဲဖွင့်ထားတဲ့စာမျက်နှာပေါင်း100ကျော်ကနေစစ်ကောင်စီလက်အောက်ခံဝင်ကြီးဌာနတွေရဲ့လှုပ်ရှားဆောင်ရွက်တာထုတ်ပြန်ချက်တွေနဲ့သတင်းတွေကိုကြေညာပေးနေတဲ့အကြောင်းကို DPP Fact Check အဖွဲ့ကရေးသားဖော်ပြခဲ့မှုပါတယ်။အနာသိမ်းပြီးနောက်စစ်ကောင်စီနဲ့ဆက်ဆက်တဲ့ Facebook စာမျက်နှာတွေဖြုတ်ချခံခဲ့ရပါတယ်။ Facebook မှာဝါဒဖြန့်ရန်ရအေးနှိမ့်နေတဲ့စစ်ကောင်စီဟာ Telegram platform ပေါ်မှာခြေကုပ်ယူလာပြီးနာမည်ပေါင်းစုံနဲ့ channel တွေဖွင့်ကစစ်ဝါဒဖြန့်သတင်းတွေကိုအများအပြားဖြန့်ဝေနေတာကိုသတိရှိဖို့လိုပါတယ်။ဆက်လက်ပြီးတော့လက်တလော social media ပေါ်မှာတွေ့နေရတဲ့သတင်းအမှားချို့ကိုစစ်ဆေးဖော်ထုတ်တင်ဆက်ပေးသွားပါမယ်။ပထမဆုံးစစ်ဆေးပေးမယ့်အကြောင်းကမုံကျက်စခန်းနောက်ဆုံးအခြေအနေမုံကျက်ကာကင်ပြန်ရပါပြီဆိုပြီးဖြန့်ဝေထားတဲ့ post အကြောင်းပါ။တေဆုံးသူ9ဦးတနက်12လက်နဲ့ရမ်းများစွာရရှိတယ်ဆိုတဲ့အကြောင်းအရာနဲ့အတူနေဝန်းနေတို့အောင်ပွဲများဇက်တိုက်လာမယ်ဆိုပြီးအဲ့ဒီ post ကိုဓာတ်ပုံနဲ့ဖော်ပြထားတာပါ။အဲ့ဒီအကြောင်းအရာဟာအောက်တိုဘာ29ရက်နေ့မှာ Facebook နဲ့ Telegram platform ပေါ်မှာအများပြားပြန့်နှံ့ခဲ့တာဖြစ်ပြီးလက်ရှိမြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲမှာစခန်းပြန်သိမ်းနိုင်တဲ့အောင်ဖြန့်ဝေထားတာပါ Facebook platform ပေါ်မှာဆိုရင်အကောင့်30နီးပါးကပြန်လည်ဖော်ပြထားကြပါတယ်ဒီအကြောင်းအရာကိုစစ်ဆေးကြည့်တဲ့အခါမှားရွေးနေတာကိုတွေ့ရပါတယ်
Mungkin sekarang piannya biasa orang jangan yang ni itu, pihon wajah ni pungu sesi jilat kah ma, nampak sengarong ah pungu sura sesi tu si jabar. Lengan esen ni nampak sengarong ah, kogan takum ni mata tingpai nangge rong ah, tingse yang mige le lengan tu itu kah pungu tombi, pihon le popya cara be pihbar. Tapi orang ni go pihon tombi, lesi sekarang pihon ting nang diang pungu cara tering ma be pihbar. Tak jang di tering ham ma bar. Tapi ni bi ma ro. แต่เส้นนี้คนเสียงยิ่งจะยามานั่งเงี้ยทับไปเนี่ยเสียไปเรื่อยมาแต่พอเรื่อยเปลี่ยนทันเลยวิเสียจุดสักครั้งบางแต่ยานีว่ากูสักกลางสิ่งก็เลิศลดส่งช่องเขียบไปพิบาร์เลยแต่พอเนี่ยจะไปพบยาไรเนี่ยเตรียมมาเพื่อนหน้าดากูแต่ที่ชีวูรู้บาร์เลยที่ลมโยปงห้องดีกูต้องไปลอยาสวยเชิดกายยิ่งดารามอยู่เลยเพื่อนหน้าจังแต่พอเนี่ยพบยาไรเตรียมหน้ากูเลยเลือดกูไม่ยอมมีจับบุเปลี่ยนจ้าลูบาร์เลย นอกจากเสียไปเมื่อเจ้าง่ะเขาอายจะพูดเหมือนเสือแล้วในตัวนี้ดูเลี้ยงเหมือนสุนัขเจ้ามาที่เจ้าอยากกูโนเวมบาลันในยานีก็สกังสีไปตรงมีเดียมาพบยาทาราพิบีแต่ตาดีฮะแล้วในตัวนี้ดูเลี้ยงเหมือนแค่เรื่องพบยาทาร์เลยถ้าเป็นที่เจ้าอยากกูเตลีกุนเป็นฟังดีมาเลยตัวยาบีในส่งชนะชาวกูกาโนเวมบาลันต้องยันนี่มาพบยาทาราอุตัวยาบาร์เลย นับปีเฟซบุ๊กมาเลยมีอาเปียเป็นหนึ่งในตัวยาตัวตัวจ้ากันนั้นมีเพียงตัวเดียวเอ็กซ์พลัฟฟังมาเลยตัวยาเปียมาเลยเขาอายจะพูดวันนี้เลี้ยงเหวินจ้าบุโนโซเรสากุโนเวมบาลาเตียนนี่มาสกังสีประกาศทบียนบีนับเตียนมาดีลูมิโอเลี้ยงเหวินในโซเรทเริงกูเพียงเวลาลาไปพิบาร์เลยที่เริงกูเสียใจเลยค่ะที่ไม่พิจารณาดีเรทเริงพิจารณาจังเสียใจด้วยสิยาบาร์เลย เขาอายจะพูดวันเสาร์และนั่นเนี่ยตัวเลี้ยงวันเสาร์นั้นเป็นตลอดสั่งลาส่งสัญญาณพิบีอดีตไม่พิจารณาดีเรื่องเพื่อเดี๋ยวลูกเขาอายโอเคอายเอพยัญชนะยี่ตาวันแข็งผมหูจีนนอบูกาตอนนี้มีเดียร์ด้วยกูต้องเปลี่ยนพิจารณาบาร์เลยที่ตอนนี้ฮะอดีตไม่พิจารณาเว้ยจะพัฒนาพอบยาทาร์เลยวาระเพียงตอนนี้มาเว้ยพิบาร์เลยที่ตอนนี้มาแต่งงี้ยังพิจารณาเรื่องอะไร สกังสีแทนเขาอายจะพูดวันนี้เลี้ยงวันนี้สูบีแต่เรื่องมารีฮะมาจากคณะพยัญชนะเก็บบุบาร์เลยแล้วเนี่ยชาเลี้ยงวันนั้นเนี่ยเป็นตลอดแต่สัญญาเลี้ยงนักการเผยสิ่งด้วยเงี้ยทุกพยัญชนะเนี่ยเตรียมฐานะด้วยกันที่พิวพอบยาปีมาตาชงจีจ้าบุได้ตรงลูบาร์เลยลุงมุกอย่างสามยานารีบอกมาเตรียมมารีเช่นเนี่ยมีพยัญชนะนี่บาร์เลยลุงมุกอย่างบอกกันเนี่ยเพื่อช่วยมีเดียเจ้าอย่างไรบอกมาเตช่าซีซีปีมาชงจีร้านเนี่ยเปลี่ยนเลี้ยงวันนั้นก
င်းပေါ်သတင်းတစ်ခုတက်လာတဲ့အခါမှာသတင်းတပုံအမှန်ဟုတ်မဟုတ်ကိုဘယ်လိုစစ်ဆေးလို့ရလဲ။နောက်ပြီးဓာတ်ပုံသတင်းတွေကိုရောဘယ်လိုတိုက်ဆိုင်စစ်ဆေးလို့ရလဲဆိုတာကိုပြောပြပေးချင်ပါတယ်။ဆိုရှယ်မီဒီယာတွေအပေါ်တွေ့ရတဲ့သတင်းတွေရေးကြတဲ့ post တွေမှာဓာတ်ပုံတွေပါလာတိုင်းယုံကြည်လို့ရပါသလား။တချို့ဆိုသူ့လိုငါလိုတာမန် user တွေတင်ကြတဲ့ post တွေမှာအရင်ကဓာတ်ပုံအဟောင်းတွေတခြားဖြစ်စဉ်ကဓာတ်ပုံတွေကိုလွဲမှားစွာထည့်သုံးတတ်ပါတယ်။ဒီလိုအချိန်ဒီလိုနေရာမှာဓာတ်ပုံတွေကိုမှန်မှန်မှန်ဘလို့စစ်ဆေးကြမလဲ။မိုဘိုင်း user တွေအနေနဲ့ online ပေါ်ကဓာတ်ပုံတွေကိုအလွယ်တကူရှာဖွေစစ်ဆေးနိုင်မယ့်နည်းလမ်းတစ်ခုကိုမျှဝေပေးချင်ပါတယ်။အရင်ဦးဆုံးအနေနဲ့သုံးဆွဲသူရဲ့မိုဘိုင်းဖုန်းထဲက Google Lens ဆိုတဲ့ application ထဲကိုဝင်ပါ။ iOS user များအတွက်App Store နဲ့ Android user များအတွက်ကတော့ Google Play Store တွေမှာ Google Lens ကို download လုပ်ပြီးဖုန်းထဲထည့်သွင်းထားဖို့လိုပါတယ်ကိုစစ်ဆေးခြင်းနဲ့သတင်းတပုံကိုသုံးဆွဲသူရဲ့ mobile phone ထဲမှာ save လုပ်ပြီးသိမ်းလိုက်ပါ Google Lens ကိုဖွင့်ပြီးရင်ဝိုင်းပြထားတဲ့ photo နေရာကို click နှိပ်ကစစ်ဆေးပေးခြင်းနဲ့ photo ကိုထည့်သွင်းပြီး search လုပ်ပါအဲ့ဒီနောက်ဓာတ်ပုံနဲ့ဆိုင်တဲ့ပုံစံတူဓာတ်ပုံအားလုံးနဲ့ဓာတ်ပုံမှာသတင်းအချက်အလက်တွေပါကြာလာပါလိမ့်မယ်ဖော်ပြချက်ထဲကနေကိုရှာဖွေတဲ့ဓာတ်ပုံနဲ့ဆိုင်တဲ့သတင်းအကြောင်းအရာအမှားအမှန်တွေကိုရှာဖွေစစ်ဆေးကြည့်နိုင်ပါတယ်။တချို့ကိစ္စတွေမှာသတင်းကအမှန်ဓာတ်ပုံကအမှားဖြစ်နေလို့သတင်းရဲ့တန်ဖိုးကျဆင်းစေတာကိုသတိပြုကြဖို့လည်းလိုအပ်ပါလိမ့်မယ်။
ဓာတ်ပုံအမားကိုတတိပြုတ်နိုင်အောင်လဲအခုနီးလန်းနဲ့မိုဘိုင်းဖုန်းသုံးဆွဲသူတိုင်းအလွယ်တကူရှာဖွေစစ်ဆေးကြည့်နိုင်ပါတယ်။ online ရှာဖွေရေး search engine အများစုနဲ့ချိတ်ဆက်ထားတာမို့လို့ကိုစစ်ဆေးလိုတဲ့ပုံကိုအနည်းဆက်ဆုံးရှာဖွေပေးပါလိမ့်မယ်။ဒါကြောင့် social media post တွေမှာဓာတ်ပုံပါအတိုင်းမျက်စိမှိတ်မယုံပဲကိုမသေးကြရင်ကိုတိုင်းစစ်ဆေးကြည့်ကြဖို့သုံးဆွဲသူတိုင်းကိုတိုင်းဖက်ချက်လုပ်ကြဖို့ကိုလည်းတိုက်တွန်းလိုက်ရပါတယ်ပုံမမွန်းချက်လာတဲ့ခုခေတ်ကြီးထဲမှာအွန်လိုင်းသုံးဆွဲသူတွေအနေနဲ့တဆင့်စကားနဲ့ကြားရတဲ့သတင်းတွေအင်တာနက်ပေါ်ကနေတွေ့နေရတဲ့သတင်းတွေကိုမှန်လားမှားလားဆိုတာကိုယ်တိုင်စဉ်းစားဆုံးဖြတ်မယ့်အချိန်ဖြစ်ပါတယ်။ကြားနေရမြင်နေရတဲ့သတင်းတွေကိုအမှန်အမှားခွဲခြားရခန့်နေရင်လေ DPP Fact Check Facebook Page ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။အားလုံးပဲသတင်းအမှားအရာကကင်းဝေးကြဖို့သတင်းစကားပါရင်နဲ့ DPP Fact Check အစီအစဉ်ကိုထပ်မံတင်ဆက်ပေးသွားပါဦးမယ်။